ဖျားရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်လို့ဒီမှာပြီးခဲ့တဲ့လမှာပေါ့နော်ဓမ္မရာဆိုရင်ပထမဆုံးအခန်းကြီး24ကဝေငှသွားတယ်။အဲ့ဒီအရာကတော့ဒါဝိဒ်ကရှင်ပြန်လျှောလူကိုအသက်ချမ်းသာပေးတဲ့အကြောင်းအရာဖြစ်ပါတယ်။ဒီနေ့ဆက်ပြီးတော့မှာပေါ့နော်။ဒီဒါဝိဒ်ရဲ့အသက်တာထဲမှာသူတွေ့ကြုံနေရတဲ့အရာတွေထဲကနေအနည်းငယ်ဓမ္မပြောသွားချင်ပါတယ်လို့ဓမ္မရာဆိုရင်ပထမဆုံးအခန်းကြီး26:30မှာပါတဲ့အဖြစ်ပြက်လေးပဲဖြစ်ပါတယ်။ခေါင်းစဉ်ကတော့ဖျားသခင်မပေးတဲ့အရာကိုဆုံးရှုံးခြင်းဒါဝိဒ်ရဲ့အသက်တာထဲမှာဖခင်မပေးခဲ့တဲ့အရာကိုသူဆုံးရှုံးသွားတယ်ဆိုတဲ့အကြောင်းအရာပေါ့နော်အဓိကပြောချင်တာကတော့ဓမ္မရာဆိုရင်ပထမဆုံးအခန်းကြီး30ဖြစ်တယ်အဲ့ဒီ30ကိုမတော်ခင်ဓမ္မရာဆိုရင်ပထမဆုံးအခန်းကြီး26ကနေအနည်းငယ်စတင်ပါတယ်နော်အဲ့တော့ဒါဝိဒ်အနေနဲ့ဖခင်သခင်ကဣသရေလရဲ့ရှင်ဘုရင်ဒုတိယရှင်ဘုရင်နဲ့သူ့ကိုသတ်မှတ်တာရထားတယ်ပေါ့နော်professor မွေလာအပြည့်ဓမ္မရာဆိုရင်ပထမဆုံးခန်းကြီး16ငွေ73မှာသူ့ကိုစီလောင်းပြီးတော့ဗိတ်သိက်ပေးတယ်ဒါဝိဒ်ကတကြိမ်မကသူဗိတ်သိက်ခြင်းခံရတယ်ဗောနော်ဒါနဲ့သူ့ရဲ့အတ္တတာအแทမှာချက်ချင်းသူဟာဗိတ်သိက်ခံပြီးရှင်ပြန်တန်းဖြစ်တာမဟုတ်ဘူးတကယ်ပဲเนาะဣသရေလလူတွေကိုချိန်ချောက်နေတဲ့ဂေါလိယတ်ကြီးကိုသူကောင်းဖြတ်တတ်ပြီးနောက်ပိုင်းမှာရှင်ပြန်လျှောလူကသူ့ကိုเนาะတကယ်ပဲမနာလိုတဲ့စိတ်နဲ့လိုက်တတ်တဲ့အခါမှာသူကပြေးနေရတယ်နော်ဒီအချိန်မှာသူတော်ရဲမှာပုံရှောင်ပြီးထွက်ပြေးနေရတဲ့အချိန်ဖြစ်တယ်တကယ်တော့ရှင်ဘုရင်ရဲ့တမက်လည်းဖြစ်ပါတယ်ရှင်ဘုရင်ရဲ့တမီးရှောလူရဲ့တမီးဖြစ်တယ်မိခါလာနဲ့သူအိမ်အောင်ကြတယ်ပေါ့နော်သူ့ရဲ့တတ်တာထဲမှာဒီလိုထွက်ပြေးတိမ်းရှောင်နေတဲ့အခါမှာဘုရားသခင်ကအချိန်ချင်းရှောလူရဲ့လက်ကနေသူ့ကိုကယ်လွတ်တယ်ဓမ္မရာဆိုရင်ပထမဆုံးအခန်းကြီး26ရောက်တဲ့အခါမှာဒါဝိဒ်မှာနောက်ရန်သူတစ်မျိုးရှိတယ်ဘာသူလဲဆိုဇိဖသားတွေကနေပြီးတော့ဇိဖသားတွေကရှင်ဘုရင်ရှောလူရှိတဲ့ဂိဘာမြို့မှာသွားပြီးတော့ဒါဝိဒ်ကတော့တဲ့ဟခိလဆိုရဲတောင်မှာပုန်းနေတယ်ဆိုပြီးတော့သွားပြီးတော့သူကပြောတယ်ပြောတဲ့အခါမှာဒီမှာရှောလူကလည်းမနေဘူးရှင်ဘုရင်ကလည်းเนาะသူ့မှာဣသရေလလူ3000ကိုသူကစုပြီးတော့မှဟာဒါဝိဒ်ကဟခိလတောင်မှာရှိတော့လိုက်ရောလိုက်တဲ့အခါမှာဒီသတင်းကိုဒါဝိဒ်ကလည်းကြားတဲ့အခါမှာ तू ကတရှိုးတွေကိုဆေလွတ်ပြီးကြိခိုင်းတယ်ပေါ့နော်တေချာလာသတင်းတေချာပြီးဆိုတဲ့အခါမှာဒါဝိဒ်ကဘာလုပ်လဲဆိုရင်အငဲငားရောက်တဲ့အခါမှာနော်ဓမ္မရာဆိုရင်ပထမဆုံးခန်းကြီး26အငဲငားရောက်တဲ့အခါမှာ तू ကဘာလဲဆိုရင်ဘိုလ်ချုပ်မင်းနေရရဲ့သားအာပနာနဲ့ဒီရှောလူတတ်ချပြီးနော်ယထာတက်လိုက်မှအိတ်နေတာကို तू သွားကြည့်ဒါဝိတ်ကကြည့်ပြီးတော့မှသူဘာလုပ်လဲဆိုရင်သူ့တက်ကိုပြန်သွားပြီးတော့မှသူကပြောတယ်သူနဲ့ဘယ်သူလိုက်မလဲလို့မေးတဲ့အခါမှာเนาะသူ့ရဲ့ဒီအဘိရှေရဲ့ဒီရွာဘပေါ့เนาะသူ့ရဲ့ဘိုလ်ချုပ်ရွာဘရဲ့ညီအဘိရှေကလိုက်မယ်လို့ပြောတယ်ဒါနဲ့ဒါဝိတ်နဲ့အဘိရှေကရှင်ပြန်လျှောလူနဲ့သူ့ရဲ့လူတွေအိတ်နေတဲ့ဒီယထာတက်တတ်ချတဲ့နေရာကိုသူတို့ကရှောက်သွားတယ်ရောက်တဲ့အခါမှာဒါဝိတ်ကဘာတွေ့လဲဆိုရင်ရှင်ဘုရင်ရဲ့ခေါင်းရင်းမှာထောင်ထားတဲ့လန်တန်ကိုတွေ့တယ်ဒါနဲ့သူ့ရဲ့ဒီဘိုလ်ချုပ်ဖြစ်တဲ့အဘိရှေကဘာပြောလဲဆိုကိုတော်တဲ့เนาะကိုတော်ရဲ့တဲ့ရန်သူကိုတဲ့သာဝရဖျားကကိုတော်ရဲ့ရန်သူကိုဒီနေ့ကိုတော်လက်ထဲအပ်ပြီးကျွန်တော်ကလေတဲ့ဒီလန်တန်ခေါင်းရင်းမှာရှိတဲ့လန်တန်နဲ့တစ်ချက်ပဲထိုးမယ်เนาะတဲ့နှစ်ချက်မထိုးဘူးတဲ့တစ်ချက်တည်းထိုးခွင့်ပြုပါဆိုတဲ့အခါမှာဒါဝိဒ်ရဲ့နှလုံးသားကိုတွေ့ရတယ်เนาะဒါဝိဒ်ကဘာပြောလဲဆိုအငယ်ကိုမှာဒါဝိဒ်ကသူ့ကိုမပြုတ်နဲ့တဲ့မလုံနဲ့တဲ့သာရဖျားအခွင့်နဲ့ဗိသိက်ခံတဲ့သူကိုအပြစ်မပြုရဘူးလို့သူပြောတယ်ဒါပေမဲ့ဒါဝိဒ်ကပြောတဲ့အချက်ကိုကျွန်မတွေ့တာပေါ့နော်တဆယ်ရောက်တဲ့အခါမှာ तू ကဘာပြောလဲဆိုရင်ဖျားကတရားတဲ့ဖျားဖြစ်တယ်လေဒါဝိဒ်ကသိတယ်ဒါဝိဒ်ကဘာပြောလဲဆိုရင်သာရဖျားကတဲ့ဒဏ်ခတ်မယ်နံပါတ်1အချက်ပြောတာနော်ဒဏ်ခတ်မယ်ဒါမှမဟုတ်လို့ရှိရင်နဲ့ तू ဟာဆိုရင်နဲ့ဒဏ်ခတ်မယ်သို့မဟုတ်သူ့ရဲ့တည်တဲ့အချိန်ရောက်လိမ့်မယ်ဖျားခင်တန်းခတ်မယ်လို့တစ်ချက်ပြောတယ်သူရဲ့တည်တဲ့ဒါမှမဟုတ်လို့ရှိရင် तू တည်တဲ့အချိန်ရောက်မယ်သို့မဟုတ်စစ်ပွဲမှာတဲ့စစ်ပွဲမှာအသက်ဆုံးမယ်နော်အဲ့တော့ဒါဝိဒ်ရဲ့တတ်တာထဲမှာ तू ကရှောလူကိုတတ်ခွင့်ရပြီမဲ့ तू မတတ်ဘူးဘာလို့လဲဆိုဖျားဗိတ်သိက်ပေးထားတဲ့လူဆိုတော့ तू မထိခိုက်ဘူးဆိုတာကိုတွေ့ရတယ်ဒါပေမဲ့တဲ့ရှောလူရဲ့ခေါင်းရင်းမှာရှိတဲ့ဒီလှန်တန်နဲ့ရေဘူးကိုတော့ယူသွားပြီးတော့ तू ဘာလုပ်လဲဆိုရင်ယူသွားမယ်ဆိုရင်အဘိရှေနဲ့သူနဲ့ကသွားပြီးနည်းနည်းလွတ်တဲ့နေရာရောက်တဲ့အခါမှာနော်ဝေးတဲ့နေရာမှာတောင်ပေါ်ကနေပြီးတော့ဒါဝိဒ်ကအော်တယ်။ဘာလို့လဲဆိုရင်ရှောလူရဲ့ဘိုလ်ချုပ်ဖြစ်တဲ့အာပနာကလည်းအိပ်ပျော်နေတယ်နော်။ရှင်ပြန်ကိုဘာလဲမဆောင်ပဲနဲ့အဲ့တော့အာပနာတဲ့
ဒါနဲ့အိုအာပနာတင်းသီးမထူးသလောဒါဝိတ်ကအငဲ14မှာပြောတာပေါ့နော်မထူးလားတဲ့နော်တကယ်တော့သာရဖျားအခွင့်နဲ့ဗိသိက်ခံထားတဲ့တင့်ရဲ့အရှင်ကိုတင်မဆောက်ဘဲနဲ့တဲ့နော်တင်ဟာတဲ့သေပြစ်ကိုသေချင်းကိုခံထိုက်တယ်လို့အဲ့လိုပြောတယ်ဒါနဲ့ရှောလူကကြားတဲ့ခါမှာရှောလူကဘာပြောလဲဆိုရင်အိုးတဲ့ငါသားထားဝိတ်တဲ့ဒီစကားတန်ကတင့်တန်လားတဲ့ဟုတ်ပါတယ်တဲ့အရှင်မင်းကြီးတဲ့ဒါနဲ့ဒါဝိတ်ကသူပြောတယ်နော်အရှင်မင်းကြီးတဲ့ဘာချောင်းသူ့ကိုလိုက်နေရတာလဲသူဘာလုံးမိလို့လဲသူ့မှာဘာအပြစ်ရှိလဲနော်အဲ့ဒီလိုမျိုးသူ့ရဲ့ဟိုဆရာလည်းဖြစ်တယ်သူ့ရဲ့ရှင်ပြန်လည်းဖြစ်တယ်အာနောက်ပြီးတော့သူ့ရဲ့ရောက်ခမလည်းဖြစ်တယ်နော်သူကမေးတယ်ဘာချောင်းလဲဆိုပြီး why သူမေးတယ်ပေါ့နော်မေးပြီးတော့မှမေးတယ်21ရောက်တဲ့ခါမှာရှောလူကဒီမှာရှင်ပြန်ရှောလူကလည်းသူနောင်တရရတယ်ဆိုတော့တွေ့ငါပြစ်မှားပြီရဲ့နော်ငါသားထားဝိတ်ပြန်လာပါတယ်ငါမှားသွားပြီတဲ့ရှင်ပြန်ကဝန်ခံတယ်နော်ငါမှားသွားပြီငါသားထားဝိတ်ပြန်လာပါတဲ့နေဟာတဲ့ဒီနေ့ငါရဲ့အသက်ကိုချမ်းသာပေးတဲ့အတွက်ကြောင့်မလို့တဲ့နော်ငါဟာဆိုရင်ချမ်းသာပေးတယ်ငါပြစ်မှားပြီတဲ့ပြန်လာပါတဲ့နောက်တစ်ဖန်သင်ငါသင်ကိုမညှင်းဆဲတော့ဘူးသူဂရိပေးတယ်နော်နေကငါမညှင်းဆဲတော့ဘာဆိုနေဟာငါအသက်ကိုချမ်းသာပေးတဲ့လူဖြစ်တယ်ဒါမဲ့အဲ့မှာရှောလူကသူ့ကိုသူဝန်ခံတယ်ဆိုတာကိုတွေ့ရတယ်ငါဟာတဲ့လူမိုက်ဖြစ်တယ်သူကသူဝင်ခတ်တယ်နော်ငါဟာလူမိုက်ပက်တဲ့အလွန်မှားယွင်းပြီမှားယွင်းတာတော့နည်းနည်းမဟုတ်ဘူးနော်အလွန်မှားပြီတဲ့သူနောင်ထရပြီပြောတယ်နော်အဲ့ဒီခါမှာဒါဝိတ်ကဘာပြောလဲဆိုကိုရောတဲ့လူလင်တယောက်ကိုလှုပ်လိုက်ပါတဲ့ဘာဆိုသူတို့ရှင်ပြန်ရဲ့လှန်တန်ယူလာတော့ပြန်ပေးဖို့ပေါ့နော်အဲ့ဒီခါမှာဒါဝိတ်ကဘာပြောလဲဆိုထာဝရဘုရားကတဲ့အကျိုးဆက်ပေးလိမ့်မယ်တဲ့ကိုရောရဲ့အသက်ကိုတဲ့ကျွန်တော်ဒီနေ့ချမ်းသာပေးတဲ့အတွက်တမလို့တဲ့ကိုရောရဲ့အသက်ကိုကျွန်တော်နှမျောသလိုမျိုးဒါဝိတ်ကလည်းစကားတတ်တယ်နော်သူကဖယားရှိမှအမြဲတမ်းချီးမွမ်းကိုးကွယ်တဲ့ခါမှာသူကလည်းနှလုံးသားထဲမှာလာတဲ့အရာကိုသူပြောတယ်ကိုရောရဲ့အသက်ကိုကျွန်တော်နှမျောတကယ်တူတဲ့ဖယားသခင်ကကျွန်တော်ရဲ့အသက်ကိုလည်းနှမျောပါစေတဲ့ဟာလေလုယာလှတယ်နော်စကားလေးရနှမျောပါစေတဲ့ပြီးတဲ့ခါမှာကျွန်တော်ကိုခတ်သိမ်းသောဒုက္ခတွေဟာကင်းလို့ပါစေလို့သူအဲ့လိုပြောပြီးတော့မှဒီခါမှာရှောလူကဘာပြောလဲဆိုရင်ငါသားဒါဝိဒ်တဲ့သင်ဟာမင်္ဂလာရှိတယ်ကိုယ်ကိုလိုက်တတ်နေတဲ့ဇန်သူရဲ့နှုတ်ကနေပြီးဟာလေလုယာနော်ရှောလူကဘာသင်မင်္ဂလာရှိတယ်တဲ့သင်ပြုတ်လေရရမှာအောင်မြင်ပါစေဟုတ်ပြီနော်ပြီးခဲ့တဲ့လမှာဓမ္မဝေငှခဲ့တဲ့ဓမ္မရဆိုရင်ပထမဆုံးအခန်းကြီး24မှာလဲအကယ်စင်စစ်သင်ဟာဣတရေလရဲ့ရှင်ဘီရင်ဖြစ်မယ်တဲ့အဲ့ဒီတော့ကလည်းသူပြောတယ်အခုတခါလဲသူမင်္ဂလာဖြစ်ပါစေကောင်းချီးပေးလိုက်တာနော်သူကလိုက်တတ်ချင်နေတဲ့ရှင်ပြန်ရဲ့သူ့ရခမရဲ့ရောက်ကတိရဲ့နော်နှုတ်ထဲကနေအဲ့လိုထွက်တယ်။သင်ဟာမင်္ဂလာရှိမယ်။သင်ပြုတ်လေရမှာအောင်မြင်မယ်တဲ့။အဲ့တော့ဒါဝိတ်ရဲ့အသက်တာထဲမှာကြည့်တဲ့အခါမှာဖခင်ကသူ့ကိုယူဒပြည်မှာထားတယ်။နော်။ဒါပေမဲ့ရန်သူကလည်းအသက်အန္တရာယ်ရှိနေတယ်။တစ်ထိုင်းလုံးနော်ရှောလူကလိုက်တတ်သူထွက်ပြေးထွက်ပြေးအိုတော်ထားတယ်မှာတောင်းကြကောင်းကောင်းမအိပ်ရကောင်းကောင်းမိသားစုတွေနဲ့ကင်းဝါးဇနီးတွေနဲ့လည်းကင်းမွေးအဲ့ဒီလိုမျိုးသူနေနေရတဲ့အခါမှာ28ရောက်လာတဲ့အခါမှာဒါဝိတ်ကလေဘာပြောလဲဆိုတော့သူကလေတနေ့ငါတော့တဲ့ဒီမှာနေရင်တော့မလွယ်ဘူးသူအဲ့လိုစဉ်းစားရနော်သူဖိလိတိပြည်ကိုသွားပြီးမဲဆိုပြီးသူအဲ့ဒီလိုမျိုးသူသွားစဉ်းစားတာပေါ့နော်ဖယားသခင်ကွယ်ကာတဲ့နေရာမှာဖယားသခင်ထားတဲ့ယူဒပြည်မှာအန္တရာယ်ရှိတယ်အသက်အန္တရာယ်ရှိတယ်သူတို့စိုးရင်ကြောင်ကြမှုတွေရှိတယ်ဟာတရိုတွေလှုပ်ရပြန်ပြီခဏနေဘသူတွေလဲသတင်းနေရနော်အမျိုးမျိုးလာတဲ့ခါမှာသူတို့ပုံရတယ်ရှောင်ရတယ်ဒါပေမဲ့ဖခင်ကလေအံ့ဩပွေရသူတို့ရဲ့နံပါတ်၁စာဝင့်နေရေးသူထွက်ပြေးနေရမယ်အသက်အန္တရာယ်ရှိပြီမယ်စာဝင့်နေရေးကိုဖခင်တာဝန်ယူတယ်ဓမ္မရဆိုရင်ပထမဆုံးအခန်းကြီး22အငယ်1မှာဒါဝိတ်ရဲ့ဒါဝိတ်ထွက်ပြေးနေတဲ့ကာလမှာသူ့ရှိမှာလူ3မျိုး3စားလာပေါင်းတယ်အဲ့ဒါဘာလို့လဲဆိုရင်အမှုရောက်တော့သူစိတ်မြင့်တော့သူတွေးတင်တော့သူတွေကလာပြီးတော့နော်နေတဲ့ခါမှာဒါဝိတ်ရှိမှလာခုံလုံးတော့ဒါဝိတ်ကသူတို့ရဲ့အစာဝတ်နေရေးလုပ်ပေးရတယ်သူတို့ကိုစစ်တယ်အဲ့လိုမျိုးပေါ့နော်အမျိုးမျိုးပြုစုရတယ်ဒါပေမဲ့ဖယားသခင်ကဒါဝိတ်နဲ့သူ့ရဲ့လူအုပ်စုကိုစာဝတ်နေရေးဖြည့်လည်ပေးတယ်ပြီးတဲ့ခါမှာအသက်အန္တရာယ်ကနေလေကင်းလို့ခွဲရတဲ့အခွင့်ကိုပေးတယ်ဒါကြောင့်မလို့ဖယားထားတဲ့နေရာဖြစ်ပေမဲ့ရန်ဖန်ကကျွန်မတို့ကမပြောင်းတဲ့အချိန်တွေရှိတာပေါ့နော်ကျွန်မစင်ကာပူရောက်ခါစားကရတဲ့ခါမှာပတ်ဝန်းကျင်အစ်စ်ဖြစ်တယ်ဒီမှာရှိတဲ့မိသားစုတွေလည်းကျမကိုနှွေးထွေးစွာကြိုးစိုးတယ်ဒါပေမဲ့ကျမရောက်ခါစားမှာဘာလို့ဟိုနည်းနည်းအသက်40ကျော်မှရောက်တဲ့အခါမှာကျမအနေနဲ့တိတ်ပြီးတော့အထာဟိုနေရတာတမျိုးဖြစ်တယ်ပေါ့နော်ဘယ်နေရာတော့ကျမလည်းခောက်ဆွဲမကြိုက်တော့ဘူးဘယ်နေရာတော့အစားတောက်တွေကလည်းကျမတို့အဆင်မပြေအဲ့လိုမျိုးဖြစ်တယ်ဒါပေမဲ့ဖျားသခင် adjustment နော်ကျမကိုနေရာအသက်မှာပို့တယ်အမှုတော်ထဲမှာကျမကိုပတ်ဝန်းစေတယ်
မိတ်ဆွေအသက်တွေနဲ့တွေ့ရတယ်မိတ်ဆွေနော်အဲကျွန်မမြန်မာပြည်မှာခင်ခဲ့တဲ့မိတ်ဆွေတွေရှိတယ်အဲဒီမှာတွေ့တဲ့မိတ်ဆွေအသက်တွေလည်းရှိတယ်အမျိုးမျိုးထဲမှာဘုရားသခင်ကကျွန်မကိုဗာလဲဆိုရင်တတ်တာရတဲ့အခွင့်ကိုပေးတယ်ဟာလေလုယာကျွန်မဆက်ရောက်ခါစားမှာမပျော်ပေမဲ့လေဘုရားသခင်ကအံ့ဩဖွယ်ရာပို့ဆောင်တယ်ဆိုတာကိုတွေ့ရတယ်ဒါဝိဒ်ကလည်းဒီလောက်အကျက်တဲတွေ့တဲ့ခါမှာသူတော့ဆုံးဖြတ်ချက်ငါသွားတော့မယ်ဆိုပြီးသူဗာလောက်လဲဆိုဓမ္မရာဆိုပထမဆုံးအခန်းကြီး28ရောက်တဲ့အခါမှာတဲ့ဖိလိတိပြည်သို့အလင်းမြန်ပြေးကောင်းနေတဲ့အငယ်တက်မှာနော်ရှောလူဟာဣသရေလပြည်နယ်မှာငါကိုရှာလို့မတွေ့ရင်နဲ့အာရော့ပြီးသူပြန်သွားလိုက်မယ်နော်ဒါဝိဒ်ကတော့သူ့အချံနဲ့ပေါ့သူသွားရမနေတော့ဘူးတဲ့ဆိုပြီးဖျားထားတဲ့နေရာဖြစ်မဲ့သူမနေပဲထွက်ပြေးရောနော်သူဘယ်ကိုပြေးသွားလဲဆိုဖိလိတိပြည်ကိုရောက်သွားတယ်အဲ့တော့ဒီမှာအငယ်နှစ်မှာဒါဝိဒ်နဲ့မိမိ၌ပါတော့လူ600ဓမ္မရာဆိုရင်ပထမဆုံးအခန်းကြီး22အငယ်2မှာကြတော့အယောက်400ဒါပေမဲ့28အငယ်2ရောက်တဲ့အခါမှာ600နောက်ထပ်200တိုးလာတယ်နော်တိုးလာပြီးတော့ဘယ်ဟူသွားလဲဆိုဖိလိတိမင်းအာခိတ်ရှိမှာကူးသွားတယ်ကူးပြီးတော့မှတဲ့သူကအငယ်3မှာဗာပြောလဲဆိုရင်ဂါတာမြုပ်မှာရှိတယ်အာခိတ်မင်းရှိကိုသွားပြီးတော့ကိုရောတဲ့ကျွန်တော်ကိုတဲ့နော်ယောတရားပေးပါလို့သူသွားတောင်းတယ်ဒါနဲ့အာခိတ်ကလည်းသိတယ်ပေါ့နော်ရှောလူကလိုက်တက်လို့ဒါဝိပြေးနေဆိုတော့သိတဲ့အခါမှာတဲ့ဘယ်ကိုပေးလဲဆိုတော့ဇိကလတ်မြုပ်ကိုပေးလိုက်တယ်ဇိကလတ်မြို့ကိုပေးလိုက်တယ်အဲ့တော့ဖျားထားတဲ့နေရာမှာအသက်အန္တရာယ်တွေရှိတယ်ဖျားကွယ်ကာနေတဲ့စာဝတ်တွေရေလုံခြုံမှုပေးပေးမယ်သူထွက်ပြေးသွားတဲ့ဒီဇိကလတ်ကိုရောက်တာနဲ့ဟိုဘက်ကိုကူးလိုက်တာနဲ့သူကချက်ချင်းမြို့ရတာနော်ဒီမှာမြို့ရဖို့မနေနဲ့ပြေးနေရတာပြေးနေရတာအခုဒီရောက်တာနဲ့သူကဇိကလတ်မြို့ကိုအခိတ်မင်းကပေးလိုက်တယ်ပေးလိုက်တဲ့ခါမှာအငယ်ခုနှစ်မှာသူကတစ်နှစ်နဲ့400တောင်ကြာတယ်တဲ့ဒါဝိတ်ကလေအဲ့ဒီဟိုမှာပေါ့နော်ဇိကလတ်မြို့မှာသူနေနေတယ်တဲ့အခိတ်ရှိမှာသူကူးသွားတာပေါ့နော်ကူးသွားပြီးတော့အဲ့ဒီခါမှာဒါဝိတ်ကတနေ့မှာသူဘာလုပ်လဲဆိုသူ့ရဲ့လူတွေနဲ့လူ600နဲ့သူဘဲကိုသွားလဲဆိုသူကလေငြိမ်ငြိမ်တော့မနေဘူးနော်ဒါဝိတ်ကဘာလို့ဂေရရှိလူရဲ့ဂေရှူရီလူရဲ့ဂေရစီလူရဲ့အာမလက်လူတွေနေတဲ့ဒီရှူရမြို့ကနေစပြီးတော့ဒီအကုတုမှာသွားပြီးတော့သူကစက်တိုက်တယ်နော်သူတို့ကိုတိုက်ပြီးတော့မှယောက်ျားမိန်းမတွေကိုသူကရှင်းရှင်းဖြတ်စည်းတယ်သူတို့ရှီကရလာတဲ့တိုးတွေနွားတွေမြေးတွေကလောက်တဲ့အဝတ်အစားတွေကိုတင်ပြီးတော့မှသူပြန်တယ်အဲ့လိုဆက်သွားတိုက်လိုက်ပြန်လိုက်ပါနော်အဲ့ဒါနဲ့အာခိတ်ကဒါဝိနေဒီနေ့ဘယ်ကိုသွားလဲလို့မင်းအိုးယူရပြည်တောင်ဘက်ကိုသွားတယ်သူကပြောတယ်နော်ယူရပြည်တောင်ဘက်ကေနိပြည်တောင်ဘက်ကိုသွားတယ်ဆိုတော့တကယ်တော့ယူရပြည်ကိုသွားတိုက်တာမဟုတ်သူကအဲကတုမှသွားပြီးဆက်တိုက်တာနော်အပစ္စည်းတွေကိုတင်းလာတယ်အဲ့လိုမျိုးလုပ်တော့ဒါနဲ့အာခိတ်ကအော်ဒါဝိတ်ကတော့တဲ့နော်သူ့လူမျိုးတွေကသူ့ကိုယွန်ရှာတဲ့တိုင်အောင်သူသွားပြီးတော့စက်တိုက်နေတဲ့အတွက်သူဟာငါထံမှာအစင်ကျွန်ခံမယ်လို့ထင်တယ်တကယ်တော့မဟုတ်ဘူးဒါဝိတ်ကညံ့ညံ့နဲ့သုံးပြီးတော့ဘာလို့လဲဆိုရင်ဒီအာခိတ်မင်းနေတဲ့နေရာမှာပေါ့နော်အာခိတ်မင်းနေတဲ့မြို့မှာဂါတာမြို့မှာလူတွေလာပြီးတော့သူ့ကိုမတိုင်ရအောင်အကုန်လုံးသူသွားတင်းပိုက်ပြီးစက်တိုက်ပြီးဆိုတော့သူကရှင်းရှင်းဖြတ်စည်းလိုက်တယ်လူတယောက်ယောက်ကကျွင်းကြံပြီးတော့မှလာမတိုင်ရအောင်လို့အဲ့ဒီလိုဒါဝိတ်လုတ်တယ်ဆိုတာကိုတွေ့ရတယ်နော်အဲ့ဒီခါမှာဓမ္မရာဆိုရင်ပထမဆုံးအခန်းကြီး28ရောက်တဲ့အခါမှာဘာဖြစ်လဲဆိုရင်ဖိလိတိမင်းတွေကအဲ့ဒီအချိန်မှာဣသရေလကိုစစ်တိုက်ဖို့ဒါနဲ့ရှောလူကလည်းတိုင်ရမရဘဲနဲ့သူဘာလုပ်လဲဆိုရင်စုံနှံ့ဝင်တဲ့အမျိုးသမီးရှိမှသွားဝေးတယ်ဒါ28နော်29ရောက်တဲ့အခါမှာအဲ့တော့ဒီစစ်တိုက်တော့မယ်နော်ဖိလိတိမင်းတွေအကုန်လုံးပေါင်းပြီးတော့ဣသရေလတွေကိုစစ်တိုက်တော့မယ်လို့အဲ့ဒီလိုမျိုးဖြစ်နေတဲ့အချိန်မှာအာခိတ်ကအယံရှုံတယ်လေဒါဝိတ်ကိုနော်ဒါဝိတ်ကဟာဟိုဘက်မှာသွားတိုက်ပြီးယူရာကိုတိုက်ပြီးဘယ်နေရာတိုက်ပြီးသူအဲ့လိုမျိုးပြောတော့လေအေးဒါဝိတ်ကတော့ငါ့ရှင်မှာအစင်ကြုံခတ်မယ်ငါကားတဲ့နော်သူဟာငါရဲ့အသက်ဆောင်ဘိုးချုပ်ဒီစစ်ပွဲမှာနော်ဣသရေလကိုသွားတိုက်မဲ့စစ်ပွဲမှာဖိလိတိမင်းတွေနဲ့သွားတိုက်နေမဲ့စစ်ပွဲမှာဒါဝိတ်ကိုသူ့ရဲ့အသက်ဆောင်ဘိုးချုပ်အနေနဲ့ခတ်မယ်တဲ့ခံထားမယ်လို့သူပြောတာပေါ့နော်ဘိုးချုပ်အနေနဲ့သူခတ်မယ်ဆိုပြီးအဲ့လိုပြောတော့29ရောက်တဲ့အခါမှာလေဓမ္မရာဆိုရင်ပထမဆုံးအခန်းကြီး29ရောက်တဲ့အခါမှာဒီဖိလိတိမင်းတွေကစုလာတဲ့အခါမှာဒီအာခိတ်ကလည်းဒါဝိတ်ကိုခေါ်သွားတယ်ဒါဝိတ်နဲ့သူ့ရဲ့စစ်တပ်ကိုခေါ်သွားတဲ့အခါမှာဘာလုပ်လဲလို့မေးတဲ့အခါမှာသူကတော့တဲ့နော်ရှောလူရှီကထွက်ပြေးလာတယ်ပေါ့နော်ဒါဝိတ်အော်အဲ့ဒါနဲ့သူတို့ကလည်းသိတယ်အော်ဒါဝိတ်အတောင်တောင်ရှောလူအထောင်တောင်သူလာတယ်ဒါဆိုရင်တဲ့ဒီဆက်ပွဲထဲမှာမင်းခေါ်လာရင်တဲ့သူတို့ကသူကတဲ့နော်သူစိတ်ရရဲ့စိတ်ပေါ့နော်သူရဲ့ရှင်ပြန်ရဲ့စိတ်ကိုပြေနော်စိတ်ကိုနူးညွတ်အောင်လို့စိတ်ပြေသွားအောင်လို့ငါတို့ဘက်ကစစ်တိုက်ပြီးတော့ငါတို့ဒုက္ခပေးလိမ့်မယ်မလို့ချင်ဘူးပြန်သွားခိုင်းတယ်ဒါနဲ့အာခိတ်ကခေါ်ချင်ပေမဲ့သူရဲ့အဆက်ဆောင်ဘိုးချုပ်အနေနဲ့ထားချင်ပေမဲ့ဒါဝိတ်ကလက်မခံဘူးဖိလိတိမင်းနဲ့ရှာမင်းနဲ့လက်မခံတော့ကဲဒါနဲ့ဒါဝိတ်ကပြန်သွားရတယ်
နော်သူတို့စုတဲ့နေရာကအာဖက်မြို့ပေါ့နော်အာဖက်မြို့မှာစုနေတယ်အဲ့တော့ဒါဝိတ်ကဇိကလကနေအာဖက်ကိုလာမရတော့ဘူးအစင်မပြေဘူးသူ့ကိုလက်မခံတဲ့အတွက်ကြောင့်မို့သူကဘယ်ကိုရောက်သွားလဲဆိုရင်ဇိကလမြို့ကိုပြန်တယ်ဓမ္မရာဆိုရင်ပထမဆုံးအခန်းကြီး30ငယ်ရောက်တဲ့အခါမှာသူဇိကလကိုပြန်သွားတယ်အငယ်တက်မှာနော်3ရက်လုံးရေ3ရက်ကြာတာပေါ့နော်သူတို့သွားစုတဲ့နေရာနဲ့ဒီသူပိုင်တဲ့ဒီဇိကလအခိတ်မင်းပေးထားတဲ့ဒီဇိကလက3ရက်ကြာတယ်သုံးရလုံရဒါဝိတ်နဲ့သူ့ရဲ့လူတွေကမလုပ်လဲဆိုပြီးဇိကလက်ကိုရောက်လာသူအပိုင်ပေးထားတဲ့မြို့ကိုရောက်တဲ့အခါမှာအဲ့ဒီသူတို့မရှိတဲ့သုံးရအတွင်းမှာအာမလက်တွေကလာပြီးစစ်တိုက်တယ်စစ်တိုက်တဲ့အခါမှာမလုပ်လဲဆိုရင်သူတို့ရဲ့သားမယားတွေပစ္စည်းဥစ္စာတွေအားလုံးသိမ်းပြီးတော့မှမီးရှို့တယ်ဆိုတာကိုတွေ့ရတယ်နော်မြို့ကိုမီးရှို့ပြီးတော့မှမိမအချင်းငယ်တယောက်ကိုမှမတတ်ဘူးဖမ်းသွားတယ်သူတို့သားသမီးတွေကိုလည်းဖမ်းသွားတယ်အငယ်၃ရောက်တဲ့ခါမှာဒုဖြစ်၍ဒါဝိတ်နဲ့သူ့ရဲ့လူတို့သည်မြို့သို့ရောက်တော့ကမြို့ကိုမီးရှို့၍မယားသားသမီးတို့ကိုတိမ်တောင်းချောင်းကိုတွေ့ရတယ်ငိုကြွေးတယ်အဲ့မှာအံ့ဩစရာတော့ဘလို့ငိုလဲဆိုရင်ငိုတန်ကိုလွင့်၍အားကုန်သည့်တိုင်အောင်ငိုကြွေးအယံငိုတာနော်အယံအကျဲ့ဤသူတို့ငိုအားကုန်တယ်နော်ကျမတို့တနေကုန်အယံအလုံးလွတ်တဲ့ခါမှာမောပန်းပြီးအားကုန်တဲ့ထိုင်သူတို့ငိုတာလေဘလောက်ငိုလဲဆိုအားတော်မရှိတော့ဘူးယောက်ျားကြီးနော်ဒါဝိတ်နဲ့သူ့ရဲ့စစ်တပ်က600ငိုတယ်တဲ့အကြီးကျယ်သူတို့ငိုတယ်နော်အဲ့တော့ဒါဝိတ်မှာဇနီးနှစ်ယောက်ရှိတယ်အဲ့တော့အဟိနောင်နဲ့ဒီအဘိဂေလကိုလည်းပါသွားပြီးအကုန်လုံးဒါနဲ့အငယ်6ယောက်တဲ့ခါမှာဒါဝိတ်ဒီအလွန်ဆင်းရဲညှို့ညင်တယ် distress အင်္ဂလိပ်လိုနော်အင်္ဂလိပ်တန်းစာမှာကျွန်မကျင် distress အယံသူစိတ်တွေအယံဆင်းရဲပင်ပန်းသွားတာပေါ့နော်ကိုယ့်ရဲ့သားသမီးတွေဇနီးတွေရန်သူတွေကတိမ်သွားပြီဆိုရင်ပူပန်တာပေါ့နော်ဘလို့ဖြစ်မလဲအဲ့တော့စိတ်ညှိုးငယ်တယ်တဲ့ဒါနဲ့သူ့ရဲ့တပည့်တွေသူ့နောက်လိုက်တယ်နော်ဒါဝိတ်ကအမြဲတမ်းသူတို့ကိုနှစ်ပေါင်းများစွာပြုစုလာတဲ့ဒီလူအုပ်စုကလည်းသူ့ကိုဘာလုပ်လဲဆိုကြောက်ခဲနဲ့ပြစ်မယ်တဲ့ဒါဝိတ်ကိုတတ်ဖို့နော်သူတို့စိတ်တွေအယံဆိုးတယ်နင့်ကြောင့်ဆိုပြီးတော့နော်ခေါင်းဆောင်ကိုလက်ညှိုးထိုးတာနော်တတ်ဖို့အဲ့ဒီလိုနော်ကြောက်ခဲနဲ့ပြစ်မယ်လို့ဆိုတဲ့အခါမှာဒါဝိတ်မူကမိမိဖျားသခင်ထာဝရဖျားကိုကိုးစားတယ်ဟာလေလုယာဒါကြောင့်ကျွန်မတို့ယံမှန်ရခါမှာအသက်တာမှာနော်အသက်အန္တရာယ်တွေချိန်ချောက်မှုတွေလုပ်ငန်းထဲမှာဖြစ်ဖြစ်မိသားစုထဲမှာဖြစ်ဖြစ်လူမှုရေးနယ်ပိုင်းမှာချိန်ချောက်မှုတွေကျွန်မတို့ကိုဒီ challenges တွေလာတဲ့ခါမှာဒါဝိတ်ကတော့ဖျားကိုကိုးစားတယ်ဟာလေလုယာ praise the lord ဒါဝိတ်ကဖျားကိုကိုးစားတယ်ဆိုတာကိုတွေ့ရတယ်ဒါနဲ့သူကဘာပြောဘာလုပ်လဲဆိုရင်အလ်ဟိမလက်ရဲ့သားအပြာသားကိုကဲတင်တိုင်းတောင်ကိုခေါ်ခဲ့ယူခဲ့ဆိုပြီးတော့ယူလာပြီးတော့မှသူကထာဝရဖျားကိုမေးတယ်ဒါဝိတ်ကနှစ်ချက်မေးတယ်နော်ဖျားကိုဘာမေးလဲဆိုရင် pursue အင်္ဂလိပ်လိုကြတော့ pursue ထာဝရဖျားကိုမေးတယ်ကိုရောတဲ့ထိုးအလုံးရင်းကိုလိုက်ရမလားနံပါတ်1အချက်ကအဲ့ဒီအလုံးရင်းကြီးကိုလိုက်ရမလားလို့နံပါတ်1အချက်မေးတယ်နံပါတ်2ကဆက်ဆက်ပြန်၍ဆက်ဆက်မှီ၍အလုံးစုံတို့ကိုရမလားနံပါတ်1ကပါစုသူမေးလိုက်တယ်နော်ကိုရောလိုက်ရမလားလိုက်ရင်လဲဆက်ဆက်မိပြီးပစ္စည်းတွေနော်အကုန်လုံးဒီလူတွေရောအားလုံးပြန်ရမလားလို့မေးလိုက်တယ်တဲ့ဒါဝိတ်နဲ့သူ့ရဲ့ဒါနဲ့ဖျားသခင်ကဘာပြောလဲဆိုရင်ဖျားကလည်းသူ့ကိုနှစ်ချက်ပြောတယ်နော်သူနှစ်ချက်မေးကုန်မေးတယ်ဖျားနှစ်ချက်မောတယ်ပြောတယ်လိုက်တော့ဆက်ဆက်မိမယ်ဆက်ဆက်မိ၍အလုံးစုံကိုပြန်ရမယ်နော်လိုက်တော့recover all အကုန်လုံးပြန်ရမယ်ဖျားကိုနှစ်ချက်မေးတယ်ဖျားကလည်းနှစ်ခါပြန်ဖြေတယ်နော်တိတိကျကျပဲဒါကြောင့်ဒါဝိတ်ကတိတိကျကျမေးတယ်ကျမတို့ဖျားသခင်ကိုဆုတောင်းတယ်မေးတဲ့ခါမှာတိတိကျကျမေးရင်ဖျားကလည်းတိတိကျကျဖြေတယ်ဆိုတော့တွေ့ရတယ်ဒါနဲ့ဒါဝိတ်နဲ့သူ့ရဲ့လူတွေကဟုတ်ပြီသွားတော့သူတို့ကချောင်းကူရမယ်ဘေးတော့ချောင်းရောက်တဲ့ခါမှာတချို့ကမောပြီလေနော်မောတယ်အိုးခါတဲ့သုံးရက်လုံးလာရတယ်နော်သူတို့ဟိုးခါတဲ့ဖိလိတိတွေဆုတဲ့နေရာကနေသူတို့ကိုလက်မခံတော့ပြန်ပြေးလာပြန်လာတယ်လန်ခီမှာသုံးရက်ကြာတယ်ဒီမှာရောက်တော့လေငိုရတာအားတော်ကုန်တယ်ဆိုရောက်သားကြီးတွေငိုတာနော်အားကုန်တယ်ဆိုတော့မလိုက်နိုင်မောပြီမောတဲ့ခါမှာအယောက်200ကကြံခဲ့တယ်တဲ့ကြံခဲ့တဲ့ခါမှာဒါနဲ့ဒါဝိတ်နဲ့အယောက်400သူရဲ့စစ်တပ်ထဲကအယောက်400ခူးသွားတဲ့ခါမှာနော်ခူးသွားတဲ့ခါမှာလွင်ပြင်ရောက်တဲ့ခါမှာတဲ့လူငယ်လေးတယောက်ကိုတွေ့တယ်အဲ့ဒီလူငယ်လေးကဘာလဲဆိုအေကုတုလူငယ်လေးဖြစ်တယ်ပေါ့နော်အေကုတုလူငယ်လေးကို
တွေးတဲ့အခါမှာသူတို့ကမေးတယ်ဒါနဲ့ तू ကအရန်မောပန်းနေတဲ့အခါမှာအာဒီဘာလုပ်လဲဆိုရင်ရေပေးတယ်မုတ်ပေးတယ်တင်မောတဖန်းပြင်တစ်ဖက်ပေးတယ်စပစ်သီးနှစ်ပြုတ်ပေး तू စားတာဗောနော်အားဖြည့်ရတယ်ဘာကြောင့်လဲဆိုတော့ तू က၃ရက်လုံးရေလည်းမတောက်ရဘူးအစားတောက်လည်းမတောက်အရန် exhausted ဘာလို့ဆိုအားကုန်နေပြီနော်ဆိုတော့ဒါနဲ့ဒါဝိတ်ကိုဒီလူတွေကသူ့ရဲ့တပည့်တွေကတွေ့တဲ့အခါမှာဒါဝိတ်ရှီကိုခေါ်လာတဲ့အခါမှာဒါဝိတ်ကမေးတာဗောနော်ဒါဆိုဘလို့ဖြစ်တာလဲသင်ကဘယ်ကလာလဲဘသူပိုင်လဲအဲ့လိုမျိုးတော့မေးတဲ့အခါမှာကျွန်တော်ကားတဲ့အကုတုလူငယ်ဖြစ်ပါတယ်တဲ့ကျွန်တော်ရဲ့အရှင်ကားတဲ့အာမလက်ဖြစ်ပါတယ်တဲ့သူ့ရဲ့အရှင်ကသူနေမကောင်းတဲ့အခါမှာသူ့ကိုပြစ်ထားတာ၃ရက်ပေါ့နော်၃ရက်ပြစ်ထားတယ်တဲ့ဒီအချိန်မှာတဲ့သူတို့ကဇိကလသူပြောတာပေါ့နော်ဇိကလမြို့ကိုသွားတိုက်ပြီးမီးရှို့တာဒါနဲ့ဒါဝိတ်ကနေပြီးဟုတ်ပြီဒါဆိုရင်သင်ကအဲ့ဒီလူတွေရှိတဲ့နေရာကိုလိုက်ပြနိုင်မလားလို့မေးတဲ့အခါမှာအကုတုလူငယ်လေးကလည်း तू ကပြန်ပြောတယ်ကျွန်တော်ကိုတဲ့မတတ်ဘူး तू ကနော်နှစ်ချက်ပြန်ပြောတယ်ကျွန်တော်ကိုမတတ်ဘူးကျွန်တော်ရဲ့အရှင်လက်ထဲကိုမအပ်ဘူးဆိုရင်တော့တဲ့ဘာလုပ်မလဲဆိုရင် तू လိုက်ပြမယ်တဲ့သာရဘုရားကိုတိုင်တယ်ပြီးကြိမ်ဆိုးတဲ့နော် तू ကလည်းမခေဘူးနော်အဲ့လိုပြောတဲ့အခါမှာဒါဝိတ်ကလည်းဟုတ်ပြီဆိုပြီးတော့နင့်ကိုငါတို့မတတ်ဘူးလိုက်ပြဆုံးတဲ့အခါမှာအငယ်၁၆ရောက်တဲ့အခါမှာလူငယ်လေးသည်လမ်းပြ၍ဒါဝိဒ်ရောက်တော့ခါထိုလူများတို့သည်ဖိလိတိပြည်ယူဒပြည်အဲ့ဒီအခါမှာသူတို့ကဒီအာမလက်တရားလေဖိလိတိပြည်ကလည်းတိုက်လာတယ်နော်အခုဇိကလကနဲ့ယူဒကနဲ့တိုက်လာတဲ့ပစ္စည်းတွေသူတို့ခါစားလိုက်တောက်လိုက်ပွဲတွေကျင်းပနေနော်ပါတီပွဲအကျဉ်းကျယ်သူတို့ကျင်းပနေစားတောက်လျက်ကခုံလျက်မြေတပြင်လုံးအနှံ့ပြအိုးအိုးဒါနဲ့ဒါဝိဒ်ကအဲ့ဒီရောက်တဲ့ညဦးကနေနောက်တည့်ညဦးတိုင်အောင်ခါရဲတိုက်တာသူတို့နော်ဆက်တိုက်တဲ့အခါမှာဘလို့ဖြစ်လဲဆိုရင်ဒီလူလင်လူလင်အယောက်400ကကလအုပ်စီးပြီးထွက်ပြေးတဲ့လူကနေလွဲပြီးအကုန်လုံးကိုဒါဝိတ်ကရှင်းနိုင်နေဆိုတာကိုတွေ့ရတယ်အငယ်ဆက်ရှင်မှာအာမလက်လူတို့တင်းသွားသမျှကိုဒါဝိတ်သည်ရပြန်၍မိမိမယားနှစ်ယောက်ကိုလည်းကဲနှုတ်တယ်အဲ့တော့ဖျားသခင်ပြောထားတဲ့မှာလိုက်ရမလားကိုတော့လိုက်ဆက်ဆက်မိပြီးအလုံးစုံရမလားအကုန်ပြန်ရမယ်ဖျားပြောတဲ့အချိန်မှာသူတို့အကုန်ပြန်ရတယ်အငယ်ဆက်ကိုမှလူအကြီးအငယ်နော်ပြီးတဲ့ခါမှာအုပ်စာပစ္စည်းတွေလူယူတင်းသွားတဲ့အရာတွေတစုံတစ်ခုများမတွင်သူတို့အကုန်ပြန်ရတယ်နော်ဖျားကပြန်ပေးတယ်ဆိုတာကိုတွေ့ရတယ်ဒါဝိတ်ကအဲ့ဒီအခါမှာသူရတဲ့ပစ္စည်းတွေကိုဒါဝိတ်ပိုင်တဲ့ပစ္စည်းလက်ရဥစ္စာစစ်တိုက်ပြီးနိုင်တဲ့လက်ရဥစ္စာလို့သူခေါ်တယ်။ခေါ်ပြီးတော့မှ27ရောက်တဲ့ခါမှာဒါဝိတ်နဲ့အတူတူမောပြီးစစ်တိုက်ပွဲတိုက်ပွဲကိုသွားပြန်မသိမ့်ပိုက်နိုင်တဲ့အယောက်200ကလည်းကြိုတာပေါ့။နော်ရှင်ပြင်းနဲ့သူ့ရဲ့လူတွေဟာတခါတည်းသူတို့သားများတွေရောပစ္စည်းတွေပြန်ရအောင်ဆိုကြိုတဲ့အခါမှာတဲ့ဒါနဲ့ဒါဝိတ်ချီမှာပါလာတဲ့အဓမ္မလူဆိုးတွေလည်းပါလာပေါ့ခွတာကစိတ်ညစ်တော်သူအကျွေးတင်တော်သူအမှုရောက်တော်သူတွေနော်အဲ့အဓမ္မလူဆိုးတွေကဘာပြောလဲဆိုရင်သူတို့ကတဲ့အတူမတိုက်တဲ့နော်ဒါဝိတ်နဲ့အတူတူငါတို့နဲ့အတူတိုက်ပွဲစစ်တိုက်ပွဲကိုမတိုက်တဲ့အတွက်ကြောင့်မလို့တဲ့သူတို့ရဲ့သားများတွေပဲပေးပြန်ကြံတာတွေမပေးနဲ့ဆိုပြီးအဲ့လိုမျိုးပြောတဲ့ခါမှာဒါဝိတ်ကဘာပြောလဲဆိုဖယားသခင်ကတဲ့ငါတို့ကိုတဲ့ပြန်လဲသိမ့်ပိုက်ခွင့်ပေးတဲ့ဒီဥစ္စာပစ္စည်းတွေတဲ့နော်ငါတို့သွားတိုက်တဲ့သူတွေလည်းအကျိုးခံစားရဆိုလို့ဥစ္စာပစ္စည်းနော်ဒီဟိုကြံခဲ့တဲ့နော်ဇိကလတ်မှာကြံခဲ့တဲ့လူတွေလည်းပြန်ရပါစေဆိုပြီးတော့အဲ့ဒီလိုမျိုးဒါဝိတ်ကတတ်မှတ်တဲ့ခါမှာအဲ့ဒီအချိန်ကနေစပြီးသူတို့စစ်တိုက်သွားရင်အရှိကတိုက်သွားတဲ့သူအနောက်မှာဥစ္စာတွေကိုနော်ထိတ်သိမ်းစောက်ချောက်တဲ့ကြံခဲ့တဲ့လူတွေလည်းအညီမျှရမယ်ဆိုပြီးတော့အဲ့ဒီလိုမျိုးဘယ်လိုလဲဆိုရင်သူတို့ထုံးစံဖြစ်သွားတယ်ပေါ့နော်အဲ့တော့ဒါဝိတ်ရဲ့နှလုံးသားကိုကြည့်ရအောင်နော်ဒီမှာဒါဝိတ်ကသာဝရဖျားအခွင့်နဲ့ဗိသိက်ပေးတဲ့သူကိုလည်းတတ်ခွင့်ရရင်လည်းအချိန်ချင်း तू မတတ်ဘူးပြီးတဲ့အခါမှာသူနဲ့အတူတူစစ်မတိုက်ဘူးအနောက်မှာတန်မောပြီးတန်ခဲ့တဲ့သူတွေကိုလည်း तू ညီတူမျှတူပေးတယ်နော်ဒါသူ့ရဲ့ကောင်းတဲ့ဖျားသခင်ရဲ့နှလုံးသားနဲ့တွေးစေတဲ့အချက်တွေထဲမှာဒါလည်းပါတယ်ပေါ့နော်အဲ့တော့26ရောက်တဲ့အခါမှာဒါဝိတ်ကဒါရင်မဟုတ်သေးဘူးဘာလုပ်လဲဆိုရင်ဇိကလတ်မြို့ကိုရောက်တဲ့အခါမှာယူဒအသက်ကြီးတဲ့သူတွေကိုတဲ့သူတို့ရတဲ့ဥစ္စာပစ္စည်းတွေကိုလည်းဝေမျှတယ်ဆိုတာကိုတွေ့ရတာပေါ့နော်အဲ့တော့ဒါဝိတ်ကလေ
ဒီအသက်ကြီးသူတဲ့သူတွေเนาะယူဒလူတွေကိုလည်းအာသူ bless လုပ်တယ်တန်ခဲ့တဲ့လူတွေကိုလည်းသူကောင်းချီးပေးတယ်เนาะသူ့ကိုဟာတဲ့ဟိုသူခေါင်းဆောင်ပြုပြီးတော့ကြီးစုပြုစုတဲ့သူတွေသူ့ကိုเนาะတို့သားသမီးတွေမိန်းမတွေပစ္စည်းတွေတင်းသွားပြီဆိုတဲ့အခါမှာခေါင်းဆောင်ကိုတောက်ခဲနဲ့ပစ်ပြီးတတ်ဖို့ကြံစီတဲ့သူတွေကိုလည်းသူခွင့်လွှတ်တယ်ဆိုတာကိုတွေ့ရတယ်เนาะဒါဝတ်ရဲ့နှလုံးသားကခွင့်လွှတ်မှုအပြည့်ရှိတယ်ခွင့်လွှတ်ခြင်းနဲ့အမြဲတမ်းပြေရှာနေသူများကိုဟိုသူကသူ့ကိုချိန်ဆတဲ့သူကိုလည်းရှိမိကိုလည်းသူမလုံနဲ့เนาะကောင်းချီးပေးတယ်သူအတ္တတာထဲမှာတွေးကြုံရတဲ့အဆိုးဘက်ကသူ့ကိုလာတိုက်တဲ့သူတွေအားလုံးတိုက်ခိုက်တဲ့သူတွေဘသူမဆိုဟာလေလုယသူရနှလုံးသားကခွင့်လက်တော်နှလုံးသားဖြစ်တယ်ဒါဝိယနှလုံးသားကိုဒါကြောင့်ဘုရားသခင်ကအင်မတန်နှစ်သက်တာဖြစ်တယ်ဘလောက်ပဲသူ့ကိုချိန်ဆဆဲဆုံနေတဲ့သူတွေအန်တရယ်သူ့ရဲ့လက်အောက်ငယ်သားတွေကသူ့ကိုဘလောက်ပဲလှုပ်ဆေကာမှုနော်ညီတူမြတူအများတန်းသူဟာသူများကိုကောင်းချီးပေးတတ်တယ်ခွင့်လွှတ်တတ်တယ်ဆရာသမားတွေအပေါ်မှာသူကလက်နဲ့မထိဘူးနော်ဟိုဘယ်လိုပြောမလဲဟိုဖျားကိုပဲ let god do နော်ဖျားပဲလှုပ်ပါစေဖျားပဲစီရင်ပါစေဖျားပဲဖျားကိုပဲသူအနံ့နေဆိုတာကိုတွေ့ရပါတယ်နော်ဒါပေမဲ့ဒီဟိုဟာလေးကိုကြည့်တဲ့အခါမှာပေါ့နော်ဒီဓမ္မရာဆိုရင်ပထမဆုံးအခန်းကြီး30ကိုကြည့်တဲ့အခါမှာဒါဝိဒ်ကဖျောက်မိတယ်လေကိုတော့လိုက်ရမလားလိုက်ပါဒီလက်ရဥစ္စာတွေနဲ့ဒီအကုန်လုံးပြန်ရမလားပြန်ရမယ်ဖျားကပြောတယ်လေနော်ဖျားသခင်ကပြန်ရမယ်လို့ပြောတဲ့အခါမှာပြန်ရတယ်ဒါပေမဲ့ဒါဝိဒ်ပြန်မရတဲ့အရာရှိတယ်အဲ့ဒါဘာလဲဆိုရင်ဇိကလတ်မြို့ဖြစ်တယ်ဇိကလတ်မြို့ကိုဒီအာမလက်လူတွေကလာပြီးမီးရှို့ပြီးတော့ဖျက်ဆီးသွားတယ်ဆိုတာကိုတွေ့ရတယ်တကယ်တော့ဇိကလတ်မြို့ကိုဖျားကဒါဝိတ်ကိုပေးတာမဟုတ်ဘူးဒါဝိတ်ကဖျားထားတဲ့ယူဒပြည်ကနေပြီးတော့သူဟိုးဘက်ဖိလိတိအာခိတ်ရှီကိုသွားပြီးတော့မှသူတောင်းထားတဲ့မြို့ဖြစ်တယ်အဲ့တော့ဒါဝိတ်ကပြောရမယ်ဆိုရင်ညံနေညံနဲ့လေတောင်းပြီးသူရထားတဲ့မြို့ဖြစ်တယ်အဲ့တော့ဇိကလတ်မြို့ကတော့ပစ္စည်းတွေသူ့ဇနီးတို့ရဲ့ဇနီးတွေတွေဖျားပေးထားတဲ့လက်ရဥစ္စာတို့သူတို့ပေးထားတဲ့စီးစိမ်ဥစ္စာတွေတော့အကုန်ပြန်ရပေမဲ့ဖျားမပေးတဲ့မြို့ကတော့ဘာဖြစ်လဲဆိုရင်မီးလောင်ခြင်းနဲ့ပျက်စီးသွားတယ်ကျမတို့ရဲ့အတ္တတာထဲမှာလဲပေါ့နော်ဖယားမပေးထားတဲ့အရာဆိုရင်မခံဘူးပျက်စီးသွားတယ်ဆိုတာကိုတွေ့ရတယ်နော်အဲ့တော့ဖယားသခင်ကတရားတဲ့ဖယားဖြစ်တယ်လေ तू ပေးတဲ့အရာကိုတော့ तू ကပြန်ပေးတယ် तू မပေးထားတဲ့ဇိကလတ်မြို့ကတော့ပျက်စီးသွားတယ်ဆိုတာကိုတွေ့ရတယ်အဲ့တော့ဖယားမပေးပဲကျမတို့ရဲ့အတ္တတာထဲမှာရရှိထားတဲ့အရာတွေကတနေ့ဒီတင်ငန်းစာကိုကြည့်ခြင်းအပြင်ဆုံးရှုံးမှာဖြစ်တယ်။ဖျားပေးထားတဲ့အရာတွေဆိုရင်ကျမတို့ပြန်လဲအားလုံးရန်သူဘလောက်ပဲလူစေကမူဖျားကပြန်ပေးမှာဖြစ်တယ်။အဲ့တော့ဒီတင်ငန်းစာလေးကိုကြည့်တဲ့အခါမှာဖျားပေးထားတဲ့အရာနဲ့ကျမကချိန်ရဖို့လိုတာပေါ့နော်။ကျမသူစားသည်ဖျားပေးထားတဲ့အရာနဲ့ကျမချိန်ရဖို့လိုတယ်။ဖျားမပေးထားတဲ့ကျမရဲ့အသက်တာထဲမှာဖျားမပေးထားတဲ့အရာဆိုဖျားက wipe away အကုန်လုံးထုတ်သွားမှာဖြစ်တယ်။ तू ဖယ်ရှားလိုက်မှာဖျက်ဆီးလိုက်မှာဖြစ်တယ်။ဖျားမပေးတဲ့အရာကကျမတို့ရဲ့အတ္တဓာတ်ထဲမှာကောင်းချီးမဖြစ်ဘူး။တုတ်တန်ကျန်အခန်းကြီး30အငယ်22နှစ်မှာထာဝရဖျားပေးသောကောင်းချီးမင်္ဂလာဟာစီးစိမ်ကိုဖြစ်စေတယ်။ထိုစီးစိမ်ဟာလည်းဝမ်းနည်းခြင်းနဲ့မရောဘူး။ဖျားပေးထားတဲ့စီးစိမ်ကကျမတို့ကိုဝမ်းမနည်းစေဘူး။ဒီဇိကလတ်မြို့ကမီးရှို့တဲ့အခါမှာတို့ငိုကြွေးတယ်ငိုကြွေးတယ်ဒါပေမဲ့ဖျားပေးထားတဲ့သူတို့ရဲ့သားသမီးတွေဇနီးတွေဖျားပေးထားတဲ့သူတို့ကိုတိုးတွေနွားတွေအကုန်လုံးလက်ရဥစ္စာပစ္စည်းတွေပြန်ရတယ်ဖျားမပေးထားတဲ့ဇိကလတ်မျိုးကတော့မီးရှို့ပြီးပျက်စီးခြင်းခံရတယ်ဆိုတာကိုတွေ့ရတယ်ဒါကြောင့်မလို့ကျမတို့ရဲ့အသက်တာထဲမှာလေဖျားပေးထားတဲ့အရာနဲ့ရောင်ရဲဖို့ပေါ့နော်ကျမကိုယ့်ကိုပြောတာပါနော်ဖျားပေးထားတဲ့အရာနဲ့ရောင်ရဲဖို့တင်းတိမ်ဖို့လိုအပ်တယ်ဖျားမပေးထားတဲ့အရာဆိုဖျားကပြန်ပြီးတင်းသွားမှာဖြစ်တယ်အဲ့တော့ဒါဝိတ်အနေနဲ့ဒီဆုံးရှုံးသွားတဲ့သူ့ရဲ့နော်တိမ့်သွားချင်းခံရတဲ့သူ့ရဲ့ဇနီးတွေတွေသားသမီးတို့အကုန်လုံးရဲ့ပိုင်ဆိုင်သမျှတွေကိုပြန်ရပေမဲ့ဖျားမပေးထားတဲ့ဇိကလတ်မျိုးကတော့မီးရှို့ဖျက်ဆီးချင်းခံရတယ်ဆိုတာကိုတွေ့ရတာပါတယ်နော်ဒါကြောင့်မလို့ကျမတို့ရဲ့အတ္တဓာတ်ထဲမှာဒါဝိတ်ကဖျားမပေးထားတဲ့အရာကိုသူဆုံးရှုံးသွားတယ်ဆိုတဲ့အရာလေးနဲ့အရောက်စီတိုင်းကိုအနေငယ်ခွန်အားပေးချင်ပါတယ်လို့အရောက်စီတိုင်းမှာဘုရားရဲ့ကောင်းကြီးတက်ရောက်ပါစေ။